ไม่จ๋าละลูกเนี่ยโอเคแต่ออนิกาเนี่ยตู้เนี่ยแฟนเอาล่ะมาชื่อที่มาป่ะเนาะอีกอ่ะมาที่ไวท์โกตัวจ๋าจ๋าที่ Subscribe ก็ Subscribe ก็หนีไปแล้วตัวจ๋าหมูตัวช้อเนี่ยทุกข์อ่ะดิ Now Xbox เลยชื่อ Sorry ดิ Bella เลยชื่อ Bella เลยชื่อดีเลยဒါပေမဲ့ဒီဘက်မှာကျွန်တော်ဒီ Analyze Athlete ရဲ့ AG လေးတွေ Flicker လေးတွေကြည့်ပြီးတော့ကျွန်တော်က GB ရဲ့လိုက်ပြီးတော့ပြစ်တာမျိုးတွေပြောချင်ဒီ Greek ရဲ့ Nadalia လိုက်ပြီးတော့ Lane Position လေးလိုက်ပြီးတော့ Iron Knot တဲ့ပုံစံလေးတွေလည်းသူတွေစောကောင်းစောင်းနိုင်တယ်ပေါ့ဒီ Nadalia အရင်ကတော့ရဲတင်းလို့တော့မရဘူးဗျဟုတ်ပါပြီအဲ့ဒီအချိန်မှာကျွန်တော်အပေါ်လမ်းမှာကတော့ Natalia ကတော့လိန်ကိုဖြတ်ပြီးရှင်းနေတဲ့အချိန်မှာဆိုတော့ Rebel ကတော့ skin ရတော့စောစောကြီးပဲသွားပြီးစားနေတယ်ခါရှိရဲ့ဟုတ်ဟေးကျွန်တော်မကြောက်ဘူးတော့ရဲမဲ့ဒီချက်ကွာအဲ့ဆွဲလုံးအဲ့ဆွဲလုံးအဲ့ Fighter နဲ့ App Fighter နဲ့ Vela နဲ့ကအောက်လမ်းကိုခုနကအောက်လမ်းကိုသွားပြီးအော်လန်အော်ဖလိုက်တာပဲ surprise တယ် first play ရဲ့ code အင်းအင်းအဲ့ကောင်ဘာပြောဆိုးတယ်ဒီ villa level 1 ਨੇ ခဏခဏ pick လို့ရလဲရတော့ slow fat ကောဒီနောက်ကနေပြီးတော့လိုက်ပြီးတော့ပေးနေရဒီ export level 1 ਨੇ ရှိနေသေးတယ်ဟုတ်ပြီအာ Serena ခြုံထဲမှာတခြားတော့ကြည့်နေရသူ့အနေနဲ့ဘာသာဘာဝဒိန်းရှင်းဖို့အတွက်စူးစမ်းအောင်ဆိုမှ Serena ကိုမြင်လိုက်တဲ့အချိန်မှာတော့ခဏတော့အနောက်ပြတ်ဆုံးသွားတာလေးတွေ့ရတယ်အော်လန်မှာ export ကို wide မျိုးလုံးနေပြီဆိုတော့အချိန်မှာဆို export ရှင်းကုန်သွားပြီရှင်းကုန်သွားပြီဆိုတော့မေးလို့ရပြီလားမမေးဘူးဗျာသူတို့ဒီ stand နဲ့ကွက်ကသွားပြီးတော့ထက်သွားချောင်းကဒီ stand ပေးတဲ့အချိန်မှာတစ်ဖက်ကတော့ရှိရမရှိတော့ဒါပေမဲ့အဲ့ဒီအချိန်မှာလည်း athlete ကဒီ stand ကိုဝင်လာတယ်ကုန်သွားဒါပေမဲ့လည်းအပေါ်လက်မှာ ry4 jaw ကတော့ solo ပဲ natalia တော့ကောက်လိုက်ပါပြီအဲ့တော့ first blood က on ဘက်ကရသွားပြီဟုတ်ကဲ့စောစောကစိုးရိမ်နေရဲ့ဒါဘုံပြီးတော့အစင်ပြေတယ်လို့ခင်ရပေမဲ့လည်းအခုလက်ရှိကတော့ဘာပြောဒီနှစ်ခါတော့ pause ပွားပြီပေါ့နော်အဲ့တော့လေပွဲကပြန်ပြစပါပြီโอเค export มาตัวนี้เนี่ยล่ะเลนจะไม่ยอมยาดิ้วแต่แม้ชื่อก็คณะๆกบนะโอเคแล้วก็นี่เวลาเปลี่ยนไปแล้วไหนไปส่วนไอ้เฉยมาสุดแล้วช่องปัดปี้ปะนี่ตรงมั้ยเวลาก็เนเน่สวายเลยรู้ก็คันได้เฉยมาป่ายป่ะแล้วก็กิมมี่แบ็คแอปนี่ป่ายตัวไวส์ก็เอาป่ะโอเคโอ้ก็เลยคูฟราสเกลวันเดฟโฉิงได้พี่รอแกนซันเนี่ยเนเน่นี่ก็ดาก็แกนซันมาตั๋วไปแทบพี่แล้วเป็นตัวคอมโบนี่จ้าเดิมอปอลแลนด์จอร์ดก็တော့ not a level 2อีกแบบป่วยเนี่ยซုံนี่มั้ยแหละดีเปย์ดาเมจเนี่ยก็တော့ดาวดาวนี่ตรงมั้ยครับမလိမ့်မဆိုတော့တပတ်နဲ့တပတ်တော့အချိန်လေးကြည့်နေရောဒါပေမဲ့ Atlas ကျတိုးရေးကတဝက်ဖြစ်နေပြီမဲ့သူ့နေတဲ့အထာကြက်ကြပဲအိမ်မပြောင်းဘူးလိုက်ရော baby sitting အောင်လည်းလုပ်ပေးနေရောမဲ့ Atlas ကလည်းသွေးတဝက်လောက်ဆိုမဲ့အချိန်ရက်စီသွားကြလို့မရဘူးမရတယ်မဟုတ်ဘူး level 2ကဆိုးတယ်ဟုတ်ကဲ့အပေါ်လာမှဆိုတော့ Natalia နဲ့ Selena နဲ့အနှကောင်ပေါင်းပြီးတော့တော်ပါဘယ်တည်ပြီးရိုက်တဲ့နောက်မှာဆိုတော့သူတို့တော်ပါတော့မကျိုးတော့မကျိုးတော့တော်တော်နှဲ့ခဲ့နိုင်ပြီ Lane roaming ကတော့အောက်ဘက်မှာဖြစ်ပေါ်တော့လားတက်ဖတ်တဲ့ကအောင်လမ်းမှာပေါ့ပါဆိုတော့ဟုတ်တယ်အောင်လမ်းမှာဖတ်ဆက်တဲ့ပုံမှာဆိုတော့အောင်နေမှာသူဒီအောင်လမ်းအပိုင်စီးကြပြီးတော့သူတို့ဒီခါလေးပဲသူတို့ဒီချောင်းအောင်မှာတာဝါလေးဝင်လို့ချင်းချောင်းရှိမှာစပင်ကုန်စားကွက်ဆိုတော့ Trunway Flicker ကြီးဂျားမှာဟီးရိုကစ်တက်ပြီးတော့ Asset ကောင်းနေတဲ့ Person နဲ့အိမ်နဲ့ဆိုနေမယ်လေဒီလောက်ပေးဖို့ Damage ကတော့တစ်ချက်တော့လိုအပ်နေပါသေးတယ် KDB Oh တော့ကလေးပြောပြီးတော့ပြီးလောင်သွားတာလောင်ကျောင်းသွားတာဒါကြီးက Kimmy တကယ်ဆိုတော့သူเนี่ย double game ရတဲ့နေပေါ့နော်အေးဂျော်ဟန်အပေါ်လာမှာဆိုတော့ Natalia ဟိုဘက်ပြည့်တဲ့အတွက်နတ်တယ်ဗျာဒီဘက်ကိုပြန်လာတယ်ဆိုတော့တော့မှ Natalia နဲ့ကန်ဆိုးဖို့အကောင်မင်းမောင်ကြားခဲ့ရပြီပေါ့နော်ကဲအောက်မှာသွားပြီးတော့ medical မှာ why သူဘက်ကဘောလာသုံးအောင်ရှေ့ရင်မယ်လေဒီစိတ်နဲ့ဝင်ကောက်တဲ့ down ခံလိုက်တော့မှထပ်ပြီး double game မှာထပ်မှတိမ့်မဲ့ why နေပဲ1 for 2အောက်လဲမှာလုံးဝ Natalia ဟာဒီ Selena တော်တော်လေးကိုအဆင်ပြေသွားပြီဗျာအေးပြီးပြီလားဟေးဆိုရင်မင်းရဲ့ဒါမှကောင်းလိုက်တဲ့ villain ultimate သုံးပြီးတော့ပဲချောင်းရဲ့down ဟုတ်တယ်အဲ့ဒီဘက်ကိုပြန်ပြီးတော့ဖြည့်ပြတော့မှဒီဘက်မှာဟိုနည်းနည်း SK ဖြစ်ဖို့ကသူ့ရဲ့ ID လည်းရှိတယ်လို့ purify လည်းရှိတော့ချောင်းကဲတာအဲ့လောက်ထိတိတ်ပြီးတော့အဆင်ပြေနေမျိုးမဟုတ်ဘူးဒါပေမဲ့ချောင်း damage ကဘလာရဲ့သွေးတဝအောက်ကိုမတိခဲ့ဘူးဆိုရဲအနေထားတော့ဘာဖြစ်တော့ချောင်းသိခါကြသွားရဲ့လို့ပြောမှာမဟုတ်လားနည်းနည်းဒီ idea လိုပဲပြောရမှာပဲသူနောက်တဲ့ idea တကွက်လောက်ဆိုလို့ရှင်တော့စိုးတော့မစိုးဘူးဒါပေမဲ့လည်းအဲ့လိုမျိုးကြီးတော့လည်းဒီဘက်က villa ရဲ့ position တွေကိုလည်းရှာဖို့ကလည်းခက်သေးရယ်ပေါ့နော်โอเคအခုချိန်မှာဆိုတော့Natalia နည်းနည်း vision တော့ရှော့ကြည့်ပြီသူခိုးဘက်ခြောက်မှာရှိရအောင်တိနေတယ်အာယုံထဲမှာတိနေတယ်ဂျောဟာကလည်းတိတယ်ဗျာ1 2ဖွင့်ပြီးတော့ vision ပေါ်လိုက်ပြီဆိုတဲ့အချိန်မှာဆိုတော့ better ကတော့အပေါ်အောက်ကောနောက်ပြိုင်နေဖြစ်ပေါ်နေတဲ့အချိန်မှာဆိုတော့နောက်ကတော့ပြောကင်မီအော်နှကောင်လုံးကတကောင်ကပြည့်တယ်တကောင်မဟုတ်တဲ့နောက်မှာတော့ဒီ tag ကလည်းသူက super tag မှာ super မဟုတ်တဲ့တော့တိသွားခဲ့ပါပြီဘာပြောသူတို့ကလည်းဒီ Natalia Selena လောက်တော့လည်းအကွက်ကသူတို့ဒီပထမဆုံးဒီလိုကဒီဂျောကိုရလိုက်တဲ့ပုံစံအတိုင်းလေးမှာ Natalia Silent နဲ့ Smoke ရဲ့ဒီငယ်လေး slow နေကြရမှာဒီ Selena Trap လမ်းပြီးတော့ပြစ်တယ်အဲ့ဒါကမှဒီ stand နေကြရမှာသူဒီ Hero Key လည်းရတယ်အပေါ်လမ်း Faster ကလည်းရပြီဗျာဟုတ်ကဲ့ Kimmy ကတော့ early game မှာတကယ်ကို damage ထွက်တဲ့ mage time batsman ဖြစ်တဲ့အတွက်သူ့အနေနဲ့ကတော့ Hero Key ရော3ချိန်မြောက်ခံရတာအဲ့အကွက်အတိုင်းပဲအဲ့ကောင်အဲ့တော့တို့ထူပူနေပြီဟုတ်တယ်3ကတက်တာအဲ့ပုံစံအတိုင်းနေပြီးတက်ပြနေတာအဲ့ကောင် Joe Hack ကို Joe Hack ကလည်းလုပ်တယ်လေตัวแล้วเหลือだめไอ้กองตะกองดิ11ဆိုလို့ရှင်တော့နိုင်တယ်ဒါပေမဲ့2ဘက်တော့သူလည်းမနိုင်တော့ဘူး
ဟိုကိုရီလိုမျိုးပဲလေဟုတ်ကဲ့အဲ့တော့ကိုလေးမထိန်းတဲ့ကောင်ကိုငယ်နိုင်ဆိုပြီးထိန်းတဲ့အချိန်မှာအဆင်မပြေတော့ဘူးလေပါအဲ့တော့ထပ်ပြီး last internet ဒီတိုင်းပြီးတော့ပြတ်ရတာပဲကရီအနေနဲ့ကနည်းနည်းလေးတော့ तू freak out ဖြစ်နေရဆိုတဲ့အနေထားလို့ပဲပြောလို့ရပါတယ်အခုချိန်မှာဆိုတော့ onyx အနေနဲ့က sunspot ကိုအကဲနောက်ကလေးတော့ kimio တဲပြီးတော့အိမ်နေဆိုတဲ့အချိန်မှာဆိုတော့ဟုတ်ကဲ့ valor တော့မတည်နိုင်တာ kimio တော့Oh, yeah, great. Okay, nice. Great, okay. Nigga, the tower. Tower, you're not going to be able to get the tower. You're not going to be able to get the tower. You're not going to be able to get the tower. You're not going to be able to get the tower. You're not going to be able to get the tower. You're not going to be able to get the tower. You're not going to be able to get the tower. You're not going to be able to get the tower. You're not going to be able to get the tower. You're not going to be able to get the tower. You're not going to be able to get the tower. You're not going to be able to get the tower. You're not going to be able to get the tower.ဟုတ်တယ်တူတူညီညီလို့ပြောဒီမဲ့ကြည့်ရတော်တော်လေးမိုက်တယ်ပဲကျွန်တော်ပွဲစားတယ်လိုက်ပြောလဲခြာလဲခြာတာဝါလဲယူလဲယူလဲပြီးတော့လဲဟီးရိုကြီးကလဲအပြန်အလှန်ပဲအခုဆို10កောင်9កောင်ဖြစ်သွားပြီဟုတ်ကဲ့ပါဒါကတော့ဟိုအများကြီးညီကြကြီးပေါ့ဟုတ်ကဲ့ဟုတ်ကဲ့ပြောရင်ဆိုရင်မာနေအဆက်စပတ်ဘက်ကတော့သူတို့အနေနဲ့ဟီးရိုကြီးကွာခြားချက်ထပ်မှန်ပြီးရရှိအောင်လို့လေရောမင်းနေဒေါက်ရှော့လုတ်တဲ့အနေထားမှာ Atlas oh sorry အဲ့ဘာဘောကဲညီမထပ်ပြီးသွားဟုတ်တယ်သူပဲဒီဘက်မှာ၄កာရှိနေပြီအဲ့កောင်နည်းနည်းလေးဘူလဲဘူနေပြီပေါ့နော်တို့ဒီတောက်လျှောက်ဒီနာဒီယာဆိုင်းလိုက်အုပ်လို့ရှင်ကြတော့ဒီကောင် level 1ဖွင့်မွက်နေနဲ့ခက်ခဲသွားတော့အဲ့ချိန်မျိုးမှာအနောက်ကစလီနာ available arrow တွေကလုံးကွက်တီတွေပဲပေးနေတော့သူ့တဲ့ပြဿနာနေနဲ့တက်နေကျွန်တော်တို့ဒီပွဲမစခင်မှာနည်းစိုးရင်ခဲ့တဲ့နာဒီယာပို့ပြီးနည်းနည်းလေးများပို့အဆင်ပြေနေသလားပေါ့နော် Naturally ရအနေနဲ့ကသူအားလေးမှာတော့တော်တော်လေးအဆင်မပြေလောက်ဘူး Johan နဲ့ Bai Wan ထိမို့အဆင်မပြေဘူးဆိုရင်အနေထားမှာစလီနာကအပေါ်လမ်းမှာသူ့ကိုလာပြီးအဲသူ့ရဲ့လိန်ကရှင်ထင်းရတဲ့ဒီဂျော့ဟာကို3-4ရောက်တော့တက်ပြီးနှိမ်မေးသွားတဲ့အတွက်သူ့နေတော်တော်အဆင်ပြေသွားပြီလို့ပြော။ဘာပြောဒီဘောမမနဲ့လို့ရှိရင်ဘောတော်ခေါ်အောင်ထပ်ပြီးတော့ဒီက Athlete Eddie ပေးထားပြီးတော့ပဲအကောင်းဆုံးမနက်က Villa Level 1 2ရဲ့ဂျမ်းမှာဂျော့ဟာကိုတော့ stand ပြီးတော့ထားခဲ့ပြီဗျ။โอเคคูฟรอมอัลติเมทတော့ရှိပါသေးတယ်ဒါပေမဲ့သွေးတဝအောက်ရောက်နေတဲ့အတွက်သူ့အနေနဲ့ဘက်တော့ခြားခြားပြန်မလုပ်သေးဘဲနဲ့ခဏတော့စောင့်ကြည့်နေသေးတဲ့အနေထားမှာပဲရှိသေးတယ်။နာတာလီကတော့အပေါ်လမ်းမှာချုံအပေါ်လမ်းခြုံထဲမှာသူစောင့်တော့ရှောက်စောင့်နေပြီးတော့ကင်မီတို့မဟုတ်ဗလာကိုနှိုက်ဖို့ချောင်းနေရဆိုပြီးမှလည်းသူ့နောက်မှာထပ်ပြီးစောင့်လာဂျော့ဟတ်။ဩသွားမိရထရန်ဝေးကြားထဲမှာပဲ level 1 2ဘောင်းနေမှာဗလာ level 1 2တွေပါရဆိုနေမှာလေကဲဖင်ချင်အကောင်းဆုံးပဲပြန်ပြတ်ထွက်သွားပါပြီ။ Flicker ဘောင်းကျယ်နေသေးတယ်လေတော်တော်လေးဒီ Hero Gate ရောက်ခတ်သွားတယ်ဗျ။အခုချိန်မှာဆိုတော့ဒါကတော့ less တော်တော်ကြောင့်ရပါဟုတ်တယ်တော့ခဏနေပွဲကင်မီ online ဘက်ကပဲဒီကြောက်တော့ဖြစ်နေတာဖြစ်သွားပြီဟုတ်တယ်ဒါတော့ကျွန်တော်ဒီ network ကတော့ဒီ online flipping ကတော့နည်းနည်းလေးရာခဏတော့သွားပြီးတော့တာတော့တာနေသေးရဲ့ဗျာโอเคไอ้สวอลเลยไอ้สนิทๆพ่นไปตาวายที่วินคว้ยแล้วนอกมาส่วนเนาะบดุมาบามาไม่ถีไล่กูโซไปแม้แล้วนะสู้ชัตดาวน์ขึ้นตัวไปไอ้มาจอฮะเอติเมทเนี่ยเต้แต่มาส่วนเนาะบายบายคารีคารีอ่ะดีปวยจะมาตัวลงอ่ะล็อกแฟดิตลอดนี้เปียกซ้องนี่เกเรเลยส่วนในท่ามาส่วนเนาะมินเลนเนี่ยเซคันด์ตาวาก็ทับไปอ่ะแน่ขันได้อ่ะบาบิบายบายฉောင်เนี่ยดีนาลียาอ่ะตัวรู้ดิไซเลนนี่ก็ตัวนี่โพชั่นลงเนี่ยเฉยมามิดมาดิจอฮะกับเอติเมทก็เลยဒီ mass man jb ခံလိုက်ရတယ်လို့ပြောရှင်ပွာဘာမလုပ်ရသေးတဲ့အချိန်မှာပဲတိုင်းပြီးတော့ဒီ selina ပျောက်သွားတာလေးနည်းနည်းလေးကြည့်ပို့ပြီးတော့တိုးတယ်ဘာမှလုပ်ခဲ့မရလိုက်ဘူးပေါ့နော်ဒီချိန်မှာဆိုတော့ natalia ကတော့ lane ကိုတစ်ချက်သူအနေထားကိုကြီးနေတော့မယ်သူ့အနေနဲ့အချိန်မရပေါ်သွားနိုင်နေတယ်ဆိုအိုးချောင်းလုံးဝ division ရဲ့နောက်မှာဘာမှမစင်တော့ပြေးပြီးတော့ flick ကနေဖြတ်ပြီးတော့ကန်လိုက်နေတော့ကင်မီကောင်ကတော့ဘာမှတော့မပြေးလိုက်ဘူး3 mistake downward tap ပြီးတော့ natalia trap တွေကြားထဲမှာ damage တော့လောက်နေတယ် air rifle kn ကိုအတူပဲတော့ထွန်းဝေးပေးတဲ့ဂျာတော့နောက်ကနေနာဒီယာတက်ပြီးတော့ပါလာပြီးတော့မှတော့နောက်ကနေကယ်ရင် JP ရဲ့လောရှယ်ပစ် free ဆိုတော့နောက်မှ lesson infinite 2 man ထိပေးထားပြီးတော့ပဲနောက်တဲ့ hero game လိုချင်ပေမဲ့သူ့မှာ energy bar immortal ကျန်နေပါသေးတယ်ဟုတ်ဒါတော့မရတော့ဘူးပြီနှစ်ယောက်တယောက်တော့ပေးရတော့မှာပဲโอเคနောက်ဆုံးတော့ဒါ curry ရဲ့အဝင်ထွက်သူ့ရဲ့တယောက်ပြီးတယောက်ရောက်လာတဲ့အနေထားမှာဆိုတော့ curry နောက်ဆုံးရောက်လာအလေလောက်မှရောက်လာတကယ်သူ့အတွက်တော့အချိန်ကြီးအဆင်ပြေသွားပြီလို့ပဲပြောရမယ် curry ကအခုချိန်မှာဆိုတော့သူ LS Battle Jacket ဒါအကြီးရဲ့နောက် Gorest ပဲထပ်ပြီးတော့သွားလိမ့်မယ်လို့တော့ထင်ပါတယ် Gorest ထိုးဘက်မှာ Demon Hunter ထည့်စရာအကြောင်းတော့မရှိသေးဘူးအဲ့တော့ okay ရဲ့ curry က431ဆိုတော့သူတက်လဲတက်တာအသေးလဲပြအသေးချမ်းတဲ့အသက်ချမ်းတဲ့ပေါ့ okay ဟိုဘက်မှာတော့ Kimmy အနေထားကြည့်မြင်တော့337 kimi number 6800 rg တော့ kimi အချင်းကောင်း kimi နေနဲ့ဒီတဲ့ပုံပြောနေနဲ့ဖတ်တယ်နေပေါ့ तू ရက်ကွာပုံပြောကောင်းနေပြီးတော့ level ရတဲ့73ဆိုတော့ပုံပြောတာသေးတယ်ဗျာဒါပေမဲ့လဲသူတို့ကကဒီလုံးဝ white out ဒီပါပေးလိုက်ရတာတော့ sunset သူတို့ရဲ့ဒီ gain အလဲပြောင်းတော့ပုံပြောကျန်းတော့ကျန်းသွားပါဘာပဲနှစ်ဖက်အသင်းဆောင်က hero k ကအပြိုင်ဆိုင်ကို online ကျင်းနေတယ်မကွာဘူးမကွာဘူးနှစ်ကောင်လောက်ပဲကွာနှစ်ကောင်ရဲ့ hero k oh နဘကလည်းညင်းနေဒီလုံးက27တက်နေတယ်တောင်းမှတောင်းတော့3လုံး3လုံးစီပဲ
အဲ့တော့ဖိလစ်ပိန်တနိုင်ငံနဲ့သားချင်းချင်းတွေတော့လောကစီးတော့ညာအောင်ကြောင်းပြရဲတောင်းသူကအဲ့တော့ဒီနေ့သူတို့ချင်းချင်းလေးသဘောလည်းပေါက်တယ်ဒီနောက်ဆုံး NBA Grand Final မှာတွေ့ခဲ့ရတာဆိုတော့ဒီအထာရီကနဲ့နေပြီပေါ့နော်နောက်ထိအကြောင်းကြောင်းလုံးအပြတ်သက်နိုင်မှုဆိုတာတကယ်မလွယ်ပါဘူးအဲဒီတိုင်းတော့ဆက်ပြီးတော့သွားမယ်ဆိုတော့ Sunspot ဘက်ကနေတဖြည်းဖြည်းနဲ့ပြန်လှည့်ပြီးတော့ Pressure Baby အသာစီးရလာမယ်အနေထားကြီးတော့မြင်နေရတယ် Curry ကလည်းအခုချိန်မှာ Lock ကလည်းတော်တော်လေးကိုပြန်ကောင်းနေပြီးတော့ Lock က First Lock စထွက်လာခဲ့ပါပြီပြီးတော့ဒီ Assassin ကောင်ပေးတဲ့ damage ကိုကပြီးတော့ခြောက်ဝါလဲ Second Target Wise ကကင်မျိုးလဲအိမ်းနေတော့ Wise ညာဒီတက်ပုံပြီးတော့နည်းနည်းလေးဒီအနေထိုင်တက်မှတော့ရမယ်အဓိကကတော့ Kufra Jovan ကိုသူ့ Bucket အပြစ်ပြီးမှရတော့မှာပါအဲဆိုတော့လေ backup ကိုလုံးဝအပြည့်ဝပေးထားတယ်3000ကျားရနေကိုဝင်ကန်သွားတာတော်တော်ကြီး Natalia Vision ပြထားတယ်အဲ့တော့ Natalia လည်းအရင်မဝင်ဘူးလုံးဝလုံးဝအရင်မဝင်ချောင်းဆောက်နေတယ်ချောင်းကလည်း map ကြည့်ရတော်တော်ကောင်းတယ်လို့ပြောရမယ်သူ့နည်း quality flick ကလည်းဝင်ပြီးဖုံးပြီးပြကောင်းပါမလုံးလို့မရလိုက်ဘူးအဲ့လိုမျိုးပေါင်းကြရင်တော့တည်ရမလို့အပေါ်လန်း Jovan ဒီမာပါရဆိုတဲ့ကောင်တော့ပဲဒီ Assassin ကောင်ဒီ Selena နဲ့ Natalia ဝိုင်းပြီးတော့ဒီ May ရဲ့ Dan ကိုသူတို့အလေးကတော့ခံပြီးနောက်မှာတည်ပြီးတော့ဒီအပေါ်လန်းတော့တည်မသွားတော့ဘူးဗျအဲ့ကောင်အွန်လိုင်းရပါလေအာလိန်ကတော့သူတို့ပြန်ပြီး push နေရဲ့အဲအချိန်မှာဆိုတော့လိန်မှာဆိုတော့ Kimmy Bassan ရဲ့အနေအထားမှာအတိအသိရှိနေကြတယ်ဆိုမဲ့ hero တွေကွဲပြားပြီးတော့ battery ရဲ့တကွဲတပြားစီဖြစ်ပေါ်နေတဲ့အချိန်တွေမှာဘယ်သူတွေတိတ်သွားပြီလဲ။ကဲဂျားတဲ့ရောက်နေသေးတယ်တွားပြီးတော့ဒီကတော့ဒီကျောင်းကတော့တချို့နေပိုင်းခဲရင်မဲ့လောက်တော့မလောက်တော့ဘူးနော်။အဲ့တော့ဒီလိုလောက်ပေါ်ပေါ်ချင်းမှာ hero game နဲ့က on the flip ကိုပေးလိုက်ရတာကတော့ဒီ first lock တော့ sense ပတ်တော့ယူဖို့တော့ chance တွေတော့များနေတယ်။ဒါမှလည်းဒီ ace box ရဲ့ lesson incident တပေါက်ကလည်းကြံနေသေးတော့နည်းနည်းလေး mistake Kimmy မိသွားတယ်။ဆိုးလိုက်တာ။ဟုတ်ကဲ့။ Kimmy နေကသူ့အနေနဲ့ဒီ Selena ရဲ့ stand အဲ့လိုတမင်အမိခံလာပြီးအနားရောက်လာတဲ့အချိန်တည်းမှာ तू က purify တုံးရပြန်ပစ်ချသွားတယ်။ဟုတ်တယ်။တပေါက်ပြသွားတယ်ပေါ့နော်။အဲဒါပေမဲ့လည်းအဲ့အချိန်မှာဘာလုံးလုံးတင့်နေနေရ Curry ကျမရနေချင်းမှာလုံးဝတော်တော်လေးအစင်လဲပြည်နေပြီသူ့ဘက်ဒီမှာ item ကိုကြည့်မယ်ဆိုရင်လည်းသူ့မှာဒီ rose gold တွေပါပါလာပြီဆိုတော့မိုက်တယ်ပြီးတော့ခုနကဘယ်တယ်ပါဆိုရင်လည်း athlete အနေနဲ့ဒီ3 man လောက်ထိ second tower ဟောဒီ order တော့ tower ထဲမှာဝင်ပြီးတော့ဖမ်းပေးသွားပြီမယ်လေလုံးဝ damage ကမလောက်သွားဘူးတောင်းမှ kimia နဲ့ damage နဲ့ထွက်နေရင် jawa ကလည်းနောက်ဆုံးချက်နေခဲ့တဲ့ athlete ကိုပါယူပြီးတော့ kimia တဲ့ပဲ key အတွက်တော့သူ့ဘက်က hero အတွက်တော့နည်းနည်းလေးဖမ်းပေးထားတော့ဖမ်းပေးပေးထားပြန်ပြီဗျကိုကျမတိုတန်တော့ပိုင်းရပြန်ကြည့်လို့ဆိုတော့တစ်ဖက်တစ်ထောင်ပဲကွာအိုးကူဖရာပြေးမလာဘူးနော်အဲ့ဒါအော်ဒီကောင်နဲ့စာလုံးနေရလဲလို့မေးချင်တယ် Magic Blade Rose Gold ဆိုတကယ်စွမ်းတယ်ဟုတ်ကဲ့ဗာ purify တစ်ပေါက်ရှိသွားတဲ့အတွက်ဒါတော့အသက်ကယ်ဈေးလေး purify ဒါအဲ့တော့ Kimmy Rocket or Tramway or the Villa Level 1 2လေးအကုန်ပေးရအောင်မသေးပါဘူးတော်တော်လေးကန်ကောင်းအာ Kimmy Rocket တစ်ချက်ဟာဆိုတော့ချောင်းသူက fighter အနေနဲ့ထွက်လာအစစ် fighter အနေနဲ့ထွက်လာဖြစ်တဲ့အတွက်သူ့အနေနဲ့ကလည်း damage များပေးနိုင်တယ်လို့သူက damage များလည်းမခံနိုင်ပါဘူးဟုတ်တယ် तू ကတော့ဒီ damage output လည်းများမယ်ဒီ damage တိတ်ကန်းဆိုလို့ရှိရင်လည်း तू လည်းနာမယ်ပေါ့နော်အဲ့တော့လေဒီကမှာနည်းနည်း second tower တုံးတိမ့်မဲ့ပြီးသွားတဲ့ sense pack ကတော့တော်တော်လေးတော့အဆင်ပြေနေပြီအပေါ်လန် first tower တွေအထိပါကြံနေသေးတဲ့ on and flip ပဲ map control ကောင်းကောင်းလေးပြန်ပြီးလုပ်ဖို့လည်းလိုအပ်နေပါသေးတယ်အခုချိန်မှာဆိုတော့ Onyx အနေနဲ့အားလီဘက်မှာတော်တော်လေးအဆင်ပြေရလို့ထင်ရလိုက်ပြီးနည်းနည်းပြန်ပြီး fail လိုက်ဒါပေမဲ့အပြန်အလှန် fail နေကြရင် fail ရတွေကဒီဘက်ကပိုပြီးတော့များလာခဲ့တယ်ဟုတ်တယ်အဓိကတော့ fail ဆိုတာတဲ့တစ်ဖက်က Sunspot ရဲ့ surprise attack ကတော်တော်ကောင်းနေတာကဲအဲ့တော့ဒါမှတက်ပြီးတော့ပဲဒီကောင်တွေမှသူတို့ရမ်းရတဲ့ကောင်ဖေးထက်ပြီးတော့ level 1 traveling railway တက်တော့တော့ဒီကဲသူတို့ဒီ carry ကိုယူဖို့တော့မလွယ်တော့သူနေပဲသူကလည်း kimi ပစ်ချက်တွေကြားထဲမှာ hero kit ဒီကောင်ထက်ပြီးတော့ရရှိထားရင်းနေပဲသူ့ဘောင်နောက်တဲ့ kalen free နံပါတ်လည်းတွားပြီးတော့ပဲဒီခါမှာ hero kit ယူပေးတဲ့ဆိုနေမှာလေအပေါ်လဲမှာ6ဝတ်တွားပြီးတော့ mega tower ကြီးမရရအောင်ယူပေးတာပါသေးတယ် okay ခုချိန်မှာဆိုတော့ kimi trip ကြီးမှာရရှိခဲ့ပြီးတော့အပေါ်ချောင်းလည်းတာတိတ်သွားခဲ့မယ်ဆိုတော့ second wipe out ကို champion အသိဟုတ်တယ်ရတော့မယ်ကဲခြုံထဲမှာရှိနေရလေသိတော့သူကအိမ်ပြန်သွားထင်တာဒါမှလည်းဒီ wipe out ကတော့ဒီပထမတစ်ခါကတော့ on the flipping ကပေးလိုက်ရတယ်ဒီခါမှာသူတို့ wipe out ကနေလေးမှာ၄កောင်နေပဲသူနည်းနည်းချိန်ထဲလိုက်ရတယ်ဗျဟုတ်ကဲဘာပေါ်အပေါ်လမ်းမေကရလိုက်တယ်အပေါ်မေကရလိုက်တယ်ခြောင်ကဇွတ်ဇွတ်ဟုတ်တကယ်ဇွတ်ဆိုတဲ့ထဲမှာဒီကောင်လည်းပါတယ်ပြီးတော့နောက်တစ်ခါတို့ကျော်ဟန်အနေနဲ့လဲခြောက်မြန်မာလိုပဲလမ်းလျှောက်ပြန်သွားမယ်လို့သူထင်လိုက်ခင်ခဲ့လိုက်တော့ဒီလောက်နီးနီးနန်းနားနေပြီတော့ပေါ်တော့မထောင် sorry ဟာ record တော့မထောင်တော့ထင်တယ်အဲ Kimmy LG ပြစ်မလားမပြစ်ဘူးဒါပေမဲ့လည်းအပြန်လဲမှာပဲ mega တလင်းစီပဲယူထားတယ်ဟုတ်တယ် mega ကတော့တလန်းတလန်းစီပဲဆိုနေမယ်လဲအပေါ်လန်း first hour ဒီပွဲတင်16မိနစ်အထိဟောဒီ online ဘက်ကမယူပါသေးဘူးဗျအဲနဲ့တင်တာနဲ့တင်တာပွဲလူတိုင်းပေါ့နော်အဲ့တော့တော့ဂျာတော့တော့ဘောင်းတင်မော့ဖလစ်ကတုံးပြီးတော့ပဲအက်စလက်ကလည်းအယ်ဒီမိတ်သူ့မှာထပ်ပြီးတော့လွဲဝါးရေဆိုတော့ဟီးရိုကြီးရဖို့တော့မလွဲတော့ခြောက်နဲ့အေ့စ်ပေါ်အွန်လိုင်းမှာ1-1ရှိနေမိမယ်နာတီးယားဗီရှင်လေးလည်းလိုက်ပြီးတော့ပြထားပေးပါသေးတယ်
โอเคป่ะนาตาเลียอันนี้เนี่ยก็คือดีโลမျိုးปวยเฉิง15นาทีแล้วอนิทามาอวินทั่วก็แล้วตัวปูเปาะดันปูด้วยโลอัลลาเกรีแต่ภาคก็เมนดาเมจดีแล้วแครี่มาส่วนแล้วอะคือดาเมจเนี่ยปูเปาะถั่วเนี่ยဖြစ်တယ်แล้วตัวเนี่ยอวินมาล่ะเนี่ยจะฉะก็แล้วว่าอเมริกามาออนไลน์ละอูหอบีเมลิ้งมาตัวจอฮะโอ้มายก็อดคอมมาอิสคัมมิชั่นแมปพอล่ะเนี่ยเอดีเมนเนี่ยดูมาทรัมป์ดิก็ไม่ย่าหรอกเปียมอนสเตอร์เกมไปกินมีนอกแต่เจนนี่ได้แอทเลทรีเวนเจอร์เอาไว้ไม่รู้เอ็งโจได้มั้ยนาลีอ่ะไซเลนส์โมดนี่จ้านะมาอินสตูเนี่ยมาแตมด้วยกินมีเป็ดว่ะดิดาวมาทับพี่แล้วมานอกซ้อมตะเจ็มีหลอนนี่เนี่ยเป้เจอีกองซ้อมแมฮีโร่เกโกอธีนบอลเอารีเวิร์สไปมาอยู่ท้าไปบาดีเลยโอเคว่ากินมีตะกองเนาะยาชิเกเลยสุบไปแล้วตู้อนเนี่ยก็เลยเปลี่ยนไปแล้วปาร์เซลทุบทัวร์ชิงคายาด้วยตึกจ่ออึมไม่ปีหลอกว่ะだใบแม้แล้วกินมีเป็ดตัวเลยส่วนตะพักก็ออนิกเกเพรสเชอร์อ่ะ 70% แล้วก็จ่อตัวโอเคဘာပြောဒီကင်မီမရှိဘူးဆိုတော့သူတို့ဘက်ကဒီပြန်ပြီးတော့ဒီတက်လာနိုင်ခြင်းရှိတဲ့အရာအလုံးရာချိုးဝီဇာပြတ်သွားတယ်နောက်တစ် second လောက်ပေါ်ဖို့ကလည်း on နဲ့သူတို့ဝင်ပြီးလုံးဝလည်းမရတော့ဘူးအပေါ်လန်း first tower လောက်ပဲစိတ်ပါအောင်ရှင်နေလေယူလို့နည်းနည်းရမယ်ပေါ့နော်ဟုတ်ကဲ့ဒီ lock ကိုလုံးဖို့အတွက်တော့ထွက်လာပြီဆိုမှဒီ lock ကိုသွားပြီးတော့သွားညော်ဖို့အတွက်က carry your kim မီရော ribbon တိုင်းက same ဟုတ်တယ်နည်းနည်းတော့ five second လောက်ပဲကြွာရတယ်ဆိုတော့အာသူတို့ကလုံးဝမတော့မဟုတ်သေးဘူးเอ้ยโหมาซันน่ะอะเพียงแต่เอโร่นี่ดาวช็อตတော့ပြတ်တော့ပြတ်ထားပါတယ်သူ့เอโร่ကလည်းတော်တော်လေးရောမပြောင်းရတယ်သူ့မှာလည်းဒီလိုမျိုးတွေဟိုအလော်လေးပေါ်လဲပါတယ်တော့မှဒီ lightning touch or rebound ဆိုတော့ damage ကလည်းထွက်စင်းတော့ထွက်နေပြီတော့မှဒီပြဒီ natalia မှာလည်း best card တွေပါပါလာပြီဆိုတော့ဒီ kim ဒီထက်ပုံပြီးတော့တတိယတော့ပုံပုံပြီးတော့ထားမှလည်းရမယ်သူ့ဝင်ဝင်ပြီးတော့ဒီ insulin တန်းပြီးတော့ best damage ပေးနေတာကြီးကသူ့တော် cancer ဖြစ်နေတယ်ဗျာဟုတ်ပါပြီခုချိန်မှာဆိုတော့ပွဲရတော့16မိနစ်ရှိလာပြီဖြစ်တဲ့အတွက်တပ်ဖက်နဲ့တပ်ဖက်ဘယ်သူနိုင်မယ်ဘယ်သူတာနေရလို့လုံးဝလုံးဝပြောလို့မရဘူးထိထုတ်လို့မရတဲ့အနေနဲ့တော့လည်းမကွာပြီးတော့ဟီးရိုကြီးကကျွန်တော်တို့ကပြောခဲ့လို့တကောင်းနှကောင်းသားလောက်ပဲအဲ့လောက်ပဲကွာတာတို့ကပြက်နေတာမရှိဘူးထိန်းစော်တာပြီးတော့ပွဲချိန်ကြီးအရင်ကြာလာပြီးတော့အဖြေမထုတ်နိုင်တဲ့ပွဲဆိုတော့ဒီဥစ္စာတကယ်ကိုထူးထူးခြားခြားလို့ပြောလို့ရတယ်တပိပိလေဒီနာလီယာသူဝင်ပြီးတော့ကလည်းသူလိုချင်တဲ့ကောင်ရိုင်းရမရလို့ရှိရင်အဲ့ကောင်တိတ်ပြီးတိတ်ကြတယ်အေးကဲကတော့ထိုးတာပြဿနာမချစ်ချစ်ရောသွားပြီးတော့စလို့ပြောဟိုဘက်ကဂျောဟန်ကတော့အားကြီးနဲ့ပြေးဝင်လာတယ်ဆိုပေမဲ့လည်းကန်ကောင်းသွားပါပြီကန်ကောင်းနဲ့သူ့မှာအက်ဒီမီလေးပြန်မျိုးကူတော့လဲသွားလို့နားမလို့ရှင်အဲ့ကောင်တင်ပြီး visioner power ကျင်ဟိုကောင်လည်းသူ့ရဲ့အက်ဒီတန်းထောက်ပါပဲသူ့နဲ့ပြေးရပက်လေးတော်တော်မှန်သွားတယ်လို့ပြောဟုတ်တယ်ကာရီယာတော့သူ့အနေနဲ့ဒီခါလည်းအသေးချမ်းတတ်ချမ်းတော့မယ်554 554နော် 555 တော့မဟုတ်သေးဘူး555မဟုတ်သေးဘူးထပ်ပြောတော့ assist လုပ်ရလို့ရသည်အရင်လာတော့အခုကာရီအနေနဲ့ကသူ့အနေနဲ့ပြုတ်လို့စိတ်ကြိုက်ပြစ်လို့မရဘူးဘာတစ်ခါမှပါနေရတယ်ကဂျော့ဟဲရိုကင်မီရဲ့ damage ကိုလည်းသူပြေးပြီးတော့ရှောင်ရအောင်မယ်တော်တယ်အချိန်မီသူ့စီကိုတဲပြီးအိမ်ကြီးပြေးဝင်လာတယ်ခူဖရာရန်ရဲအနာသေးအဲ့မှာသွားပြီးတော့ဒီကမှ JP မီးဖို့တော့ချိန်ပြီမလဲအကောင်းဆုံးပဲ volleyball ပြီးပုံနေကြတယ်အဲ့လက် defend ထပ်ပြီးတော့ try ကောင်းလို့မကြည့်ဘူးထက်မှရှောင်မြထားရင်းနဲ့ပဲနောက်မှသွားပြီးနာတီယာလည်းဒီကောင်အင်မော်ဒယ်တော့ကင်မီချာနဲ့2-1ကြားမှာဆိုချင်ပပေါ်လာချင်းမနောက်ထပ် try တွေပါပါနေပြီးဗဒဲပကေအင်မော်ဒယ်ကြားနေသေးရင်းနဲ့ပဲနောက်က Selena try ပကေယူဖို့တော့စူးစမ်းနေရင်းနဲ့ပဲဒီကမှ8ပါကူဖရာမန်အင်မော်ဒယ်တွေပါချင်နေတော့နည်းနည်းတော့အချိန်တော့ဆွဲလို့ရပါအောင်မယ်ကူဖရာပါစင်မောနဲ့ပြန်ပြီးလှုပ်ထားရဆိုပြန်လဲနောက်ဆုံး try ပကေကတော့ငင်းဆန်လို့မရအောင်ပေးခဲ့ရပြီ Selena သူ့ဘက်ကဒီ JB Karen တော့ပါနည်းနည်းပါတေဝဲဆိုနေမှာလဲဒီ Selena အနေနဲ့သူ့ရဲ့တာဝန်ကိုလုံးဝအဆုံးလိုက်ပြီးတတ်ပေးတာလေးတော်တော်လေးကောင်းတဲ့တစ်ပတ်က၄ကောင်တေဝဲအချိန်မှာတော့ဒီက second lot ကိုလဲ suspect ပဲထပ်မှတင်းပိုက်ပါအောင်မယ်ဟုတ်ကဲ့တစ်ပတ်ကဒီမှာပါနေတဲ့ Kufra ကချော်ချော်တက်လို့ဒီသူ့အနေနဲ့ Curry စီကိုတဲပြီးတော့အိမ်တစ်ကောင်တည်းကိုတဲပြီးအိမ်နေရဲ့အချိန်မျိုးမှာနောက်ကနေ Kimmy ဘက်ကလွတ်သွားတာဟုတ်တယ်အဲ့ဒါလေးကနည်းနည်းလေးစိုးရွားပါတယ် Okay Champion team Sunspark What is Champion ကဲလလို့စေတရားတော့လောက်တာရတော့တယ်အဖြေကတော့ထုံးလို့မရပြန်လွယ်သေးပြန်ဘူးတစ်ဖက်ကလည်းသူတို့မှဒီ Villa ပါတယ်ပြီးတော့ Kufra ပါတယ်ဆိုတော့ defend လို့ကလည်းအဆင်ပြေတယ်ဒီကောင်က train weight level 2ဒီ bounding body ကလည်းအများကြီးလည်းဖြစ်သွားနိုင်တယ်ပေါ့နော်ပြီးတော့ Natalia ရဲ့အားနေချက်ကတစ်ဖက်ကဒီ Bale ချက်ရောက်သွားရေးဆိုရှိတော့ဒီကောင်ကိုဖျောက်တယ်နည်းခက်ခဲသွားတယ်အဲ့ပြဿနာတွေတော့နည်းနည်းတော့ရှိတော့ရှိမှာဟုတ်ပါတယ်အဲ့ဒီပါ3 win ဖျောက်မှာပဲရမှာဗျပြီးတော့ Curry အနေနဲ့ကလည်းသူ့မှာပြက်ခွင့်မရဘူးဖြစ်နေ啊နောက်တော့ဒီ fan တွေလေးပြက်ခွင့်မရဘူးတဲ့လားဆိုပြီးတော့555တော့မဟုတ်တော့565ဖြစ်သွားတယ်ဒီကောင်သူကတန်နဘတ်တွေလည်းပါလာပြီးတော့မှတော့ဒီ Goran Stat ဆိုတော့လည်း damage ကလည်းထွက်နေပြီ defend ကလည်းတန်နဘတ်ဆိုတော့ဒီနေ့တော့ခံတော့ခံနိုင်အောင်မယ်အဲ့ဒါလည်း identity อืม
immortal yeah sure ကို swing တော့မဟုတ် immortal ပေါ့နော်ပြောလို့ဒီရတော့ဒီနှစ်ကွက်သွားတဲ့ idea ဆိုတော့ချက်တော့ကြည့်ရအောင်ပြီး rose comment တော့ကတော့တစ်ဖက်က natalie ကဝင်လိုက်တဲ့တောင်သူ့အနေနဲ့သူ့အနေနဲ့ she high damage ဖြစ်အောင်သူထည့်ထားတယ်ပါပေါ့နော် okay အဲ့တော့ million ရဲ့ mega တော့ပေါ့နော်နည်းနည်းချင်းချောက်ချင်းနေအနေထားမှာရှိရ Facebook ကတော့အော်လဲမှာအော်လဲဆိုပြီးပြင်တစ်ခွဲပြီဆိုတဲ့အချိန်မှာဘာမှန်းလည်းတော့မသိလောက်ဂျောဟတ်ပျောက်သွားခဲ့တယ်ဂျောဟတ်လုံးဝတာဝါထဲမှာအကန့်ခဲနေတယ်ချောင်းဝင်လဲတာဝါဖြစ် diamond တစ်ချက် flick ကတော့ပြီးပြန်ပြီးတော့ထွက်သွားတော့ hero k 5 4ဖြစ်သွားပြီခုဖရောင်ကတော့ loss ကိုတိတ်ပြီးရေးအချိန်မှာဆိုအိုး atlas ကြီးဖမ်းလိုက်ကြီးကကော်သွားခဲ့ကဲဘာစဖြစ်သွားပြီလဲဟောသူတို့အဲ့တော့ဖမ်းလိုက်ရဆိုနေမှာ hero kid တော့မရလိုက်ဘူးတစ်ဖက်မှာလည်းဒီလိုမျိုးဒီ ace ball လို့ combo တွေဖြစ်နေရတယ်သူမှ energy bar အလကားတော့မဟုတ်ဘူးအဲ့တော့ထပ်ပြီးတော့ villa 1 2နေတော့ chain တွေဆွဲထားရင်မလဲနောက်က villa j ရင်ပြတ်သွားတော့ ace ball less ace net တွေဘယ်သူမှတော့မပါပါဘူးဆိုတဲ့ကြောင့်တော့ဒီကောင်သွားယူတယ်ပဲ serena level 1 2တွေပေးနေရင်လည်းပဲသူတို့ game number 1 and motor self pet ready ပြင်နေရကြားထဲမှာပဲ game 1 self pet တော့ဖြစ်သွားခဲ့ပါအဲ့ပေါ်ရတော့တော်တော်ကြီးအကျိန်းနေဟုတ်တယ်တော်တော်ကောင်းနေ